ဒီကျောင်းပြီးသွင်းတဲ့ပတ်သက်ပြီးတော့ကျွန်တော်မြန်မာနိုင်ငံကလျှက်စင်ပြီးလိုအပ်ချက်ကြောင့်တုံးနေဆိုတာဟုတ်တယ်နော်တခြားကျွန်တော်ဒီရလျှက်စင်လို့လျှက်လျှက်စင်လို့ပါလေကြားနေတာဒါပေမဲ့ဒီကျောင်းပြီးသွင်းတဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီခွင့်မျိုးဗီဇာနိုင်ငံတွေခွင့်မျိုးခဲ့တဲ့အနေအထားမျိုးမှာကျောင်းပြီးသွင်းကိုတုံးလို့ခွင့်မျိုးခဲ့တဲ့အနေအထားမျိုးဆိုပြီးတော့အစိုးရတာဝန်ရှိသူတွေမှတ်ယူထားတဲ့အနေအထားမျိုးတွေပြောဆိုပြီးကြားနေရတယ်နော်ဒါပေမဲ့အဲ့လိုမျိုးခွင့်မျိုးဗီဇာနိုင်ငံတွေကဒီကျောင်းပြီးသွင်းကျောင်းဖြစ်လာတဲ့စုစုတွေတိနေတဲ့တော့ကြောင့်တဖြည်းဖြည်းနဲ့ short ချလာတာဒီတချို့စက်ရုံကြီးပိတ်လိုက်ပိတ်လိုက်တာတွေပြည်သူတွေကကန့်ကွက်ဆန္ဒပြတာတွေဖြစ်နေတဲ့အနေအထားမျိုးမှာမြန်မာနိုင်ငံလိုစီးပွားရေးဥမောဖို့အတွက်ကြိုးစားနေတဲ့အနေအထားမျိုးခွင့်မျိုးပို့အတွက်ကြိုးစားနေတဲ့အနေအထားမျိုးမှာဒီလိုမျိုးအန္တရာယ်ကိုရှိနေတဲ့စီမံကိန်းတစ်ခုကိုမြန်မာနိုင်ငံမှာလှုပ်ချင်အဖြစ်မြန်မာနိုင်ငံတက်ဘလောက်ချင်းနဲ့လာဆုံးရှုံးမှုတွေဖြစ်လာနိုင်တယ်အစိုးရဘယ်လိုပုံစံမျိုးစဉ်းစားတည်တယ်လဲအဲ့တော့အာရှနိုင်ငံထဲမှာနေပြီးအခုဖြစ်နေတဲ့ရိုးရိုးမီးခိုးပြဿနာတွေအင်ဒိုနီးရှားမှာနေစင်ရွေမှာမီးလောင်တယ်တောင်းမီးတွေလောင်တယ်ဟလာစီအုံးကြီးမီးရှို့တယ်ဟာပင်တွေစိုက်ဖို့ယာတွေကိုမီးရှို့တဲ့မီးခိုးဟာမလေးရှားစင်ကာပူနဲ့တချို့ဒီယိုဒီယာနေဆက်တွေကိုဖြစ်ခဲ့တဲ့အခါမှာအခုစင်ကာပူကမလေးရှားနဲ့တိုင်ပင်ပြီးတော့တော့မလေးရှားမှာတော့ဒီဥပဒေမရှိစင်ကာပူကတော့သူတို့ပြည်တွင်းဥပဒေကိုရှိထားပြီးသားဒီမီးခိုးအန္တရာယ်ကြောင့်ပြည်တွင်းမှာပဲဖြစ်ဖြစ်နိုင်ငံခြားလာပြီးရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီတွေပဲဖြစ်ဖြစ်လုပ်နေသူတို့တနေ့ကို fine ဘလောက် Singapore dollar နဲ့ချတဲ့ဥပဒေရှိတယ်။ဒါပေမဲ့ nature နေစည်းကြော်ဖြတ်ပြီးလာတဲ့ဥပဒေအနေကြတော့နိုင်ငံတကာဥပဒေကိုတုံးရမှာ။ဒါကြောင့်မို့ Indonesia ကို Malaysia ကလည်းသူ့ပြည်တွင်းကိုရောက်လာမဲ့မိခိုးအတွက်နိုင်ငံတကာမိခိုးဥပဒေနဲ့ Singapore နဲ့ Malaysia ကတိုင်ပင်ပြီးတော့ဒီ Indonesia ရဲ့ရိုးရိုးပြလွင့်လာလေးကိုတောင်းမှာနော်ဒီလေထုညဉ့်ညာမှုခုနပြောတဲ့အမုံအမွားတွေကြောင့်ကျောင်းတွေပိတ်ရတယ်စီးပွားရေးတွေနောက်ကျတယ်เนาะ tourism တွေမလာဘူးအဲ့ဒီကိစ္စတွေကြောင့်သူတို့တိုင်းပြည်ထိခိုက်နေတာလေဆိုတရားစွပ်စုံတွေလုပ်ဖို့ပြင်ဆင်နေကြတယ်အဲ့တော့ဒေါ်လေးပြောတာကခုနက Harvard နဲ့ Greenpeace ကပြောထားပြီတကယ်လို့ဒါဒီလက်မှတ်ထိုးထားတဲ့ဟာတွေကမြန်မာပြည်မှာအကုန်လုံးဖြစ်နေဒီပြဿနာငယ်ချားဒုက္ခပေးနေဒေါ်လေးတို့တွေကငယ်ချားတွေကလက်မှတ်တာထိုးထားတာတော့မြေပြင်ရေပြင်တွေကအကုန်တောင်တွေကဆက်ဆက်နေတာကြော်ပြီဆိုရင်ဒေါ်လေးတို့ရောနိုင်တဲ့ပြဿနာရှိတာဒါတွေပါရေရှည်ဒေါ်လေးတို့ကရေတိုလေးရက်စစ်ကလေးရလိုက်တာကိုကြည့်လို့မရအခုလိုအနေအထားမျိုးကတကယ်ကိုပရိသီထားပြီးတော့လောက်ကြရမယ့်အနေအထားမျိုးပါဒီခုလက်ရှိမြန်မာနိုင်ငံအနေအထားနဲ့တောင်ဘူးပြည်ရေစစ်စင်အကေကိုလောက်ဆောင်ပြတယ်ဒေါ်လေးကတော့အခုတော်တော်များများပေါ့လေဒီ website မှာလည်းတက်ကြည့်ကင်းကိုရဲ့အောင်ဂျိုဆိုဂျိုခုနတော်လေးပထမပြောခဲ့တယ်ဒါဟာကဘာမှာလွန်ဆွဲနေတာဘာကြောင့်လဲဆိုစီးပွားတစ်ဖက်ကစီးပွားရေးလှုပ်ချင်တဲ့လောကသားတွေနဲ့တစ်ဖက်ကနော်ကိုတိုင်းပြည်နဲ့ကိုလူမျိုးမနစ်မောမဲနဲ့စီးပွားရေးကိုထူထောင်ခြင်းနဲ့နော်ဒီနိုင်ငံခေါင်းဆောင်တွေနော်ခုနကကဘာဝပါဝင်ခြင်းထိန်းသိမ်းရေးသူတေသနာသိပ္ပံပညာရှင်တွေနဲ့လွန်ဆွဲရတဲ့ဘွယ်အဲ့တော့စီးပွားရေးသမားတွေကသူတို့ရဲ့လုပ်ငန်းမထိခိုက်အောင်တတ်ဆင်ပါတယ်လို့ပြောတဲ့ဟာကိုဒီဘက်ကနေစီမင်းပေါင်းစီကံဟလာခုနဤပညာတွေဥပဒေတွေနဲ့ထိချုပ်ရတာတော်လေးတော့အဲ့ဒါနဲ့တွားရင်းနဲ့ခုနလိုတကယ်အဓိကကဘာကြီးကိုဒုက္ခပေးပြီးတက်တန်းတုံမဲ့ကိစ္စဟာဇာတိဥဒ္ဓကြောင်းလွဲနေတာကဘာပုံွေးမှုဆိုတဲ့အဓိကကိုတော်လေးတို့အဖြေရှာပြီးပန်းတိုင်တွားနေတဲ့နေရာသာတော့ရေရှည်သုံးလို့ရမယ်စွိုင်းအင်သုံးပြီးတော့ကဘာမှာဖြစ်လာမယ်လို့ထင်တယ်တဖြည်းဖြည်းနဲ့ဘာကြောင့်လဲဆိုတော့အာရှမှာ60ရာခိုင်နှုန်းဒေါ်လေးတို့ဒီနှစ်စဉ်သိမဲ့အထက်မှာအာရှပါလာတယ်ဆိုကြတဲ့ကဒေါ်လေးတို့ကအဖြေကတဝဲရမှာနော်မဖွင့်ပြိုးသေးတဲ့အာရှဖွင့်ပြိုးစဲကျိုးစဲနေတဲ့အာရှအသိပညာခေါင်းပါပြီးဤပညာတွေငွေအင်အားတွေနော်တက်ကျွမ်းတဲ့ပညာရှင်တွေမရှိတဲ့နိုင်ငံမျိုးဒီတပတ်ရက်ဆက်ရုံဖြန့်ထွက်လာခြင်းဒီအာရှအတွက် 90% မှာလူအသေးအပြောက်လေလူညီညာချင်းအမြင့်ဆုံးဖြစ်မဲ့နိုင်ငံလို့ကြောထားပြီးပြီဟုတ်ကဲ့အဲ့တော့ဒါကိုရှေ့ရှုခြင်းအားဖြင့်ကြောင်းပြီးတွေးလုတ်တဲ့မလုတ်တဲ့ဆိုတာကိုတောင်းရှိတဲ့အစိုးရဘိုင်းကနော်အားလုံးဝိုင်းဝန်းပြီးတော့ကိုတိုင်းပြည်နဲ့ကိုလူမျိုးတွေစဉ်းစားပြေးစေချင်ဟုတ်ကဲ့ပါဒီလူရှိဆိုးဆိုတာလေလူလူခောက်ခံမှုနဲ့တက်လာခဲ့တဲ့အဆိုးအဖြစ်နေတဲ့အတွက်ကြောင့်လူလူရဲ့အတန်ကိုနားထောင်နေလို့ပြောလို့ကြားတယ်ခုပင်ပြည်နယ်မှာလုံးဝကိစ္စဆိုရင်လူရဲ့ခောက်ခံမှုရှိတယ်ဆိုရင်ကျွန်တော်တို့ပင်ပြည်နယ်မှာဒီကောင်မျိုးတွေ
ลงเงาลงแม่นี่ทําอยู่ชื่อเนาะแล้วก็ลงแม่เนาะอยู่ก็เปล่าทําอยู่ว่าだめဒီကရင်ပြည်နယ်မှာလုံမဲ့တမွေသွေးစီမံကိန်းနဲ့ပတ်သက်ပြီးတော့ကန့်ကွက်နေတာကဒီပြည်နယ်မှာရှိနေတဲ့ပြည်သူတွေနဲ့ရက်ဖက်အဖွဲ့အစည်းတွေမဟုတ်ဘဲနဲ့ရန်ကုန်မှာရှိနေတဲ့ CSO တွေဖြစ်တယ်ဆိုပြီးတော့ဒီ NLD ပါတီရဲ့ထွေထွေတို့ရဲ့အသွေးမှုတွေဥညာဝေပြောတယ်ဒီစကားမှတ်ချက်ပေါ်မှာဟုတ်ဆရာမနေပါမလားဖြစ်ပြီးတော့ပြောချင်ပါတယ်အဲဒီတစ်ခုကိုလည်းပြောရင်တော့မလေးလိုကဒီမိုကရေစီနိုင်ငံစီတောင်မှုတောင်းနော်လေးချက်ပါတယ်ပန်းတိုင်းတော့ဘာလို့လဲအမိအရာတော့စောက်ပန်းကြီးတွေအဲ့ဒီအချိန်မှာဘာလို့လဲဆိုတော့ဒီဒီနေကဒီနေကလက်ခံတယ်เนาะမီးလုံးခြင်းကိုလက်ခံတယ်ဘာလို့လဲအစိုးရကိုထောက်ပြနေတယ်သူတို့ကတင်နန်းနေပြီးအဲ့ဒီအချိန်မှာသူတို့ကမီးရရင်ပြီးရောလို့လက်ခံတယ်ဘာလို့လဲကပြောစရာမလိုပါဘူးဘာလို့ရက်ခက်အဖွဲ့အစည်းတွေသူတို့နာမည်တက်တဲ့ဘီကေဟောကိုဆိုတာရှင်းရှင်းပြောမယ်ဘော်လေးတို့ကနိုင်ငံကြီးကိုသုံးပါတာဖြစ်စေချင်တယ်တစ်ဖက်ကကုမ္ပဏီတစ်ဖက်ကစိုးရတစ်ဖက်ကကြီးတော့အဲ့ဟာကိုစနစ်တကျနေရာတကျဘော်လေးတို့ဖြစ်စေချင်လို့ဝင်ပြောနေတာအဲ့တော့ဒေတာခံနေကိုနိုင်ကအန်ဒီရဲ့ရှိပြီးလိုချင်တယ်ဆိုရင်ဘော်လေးကဘာမှမပါဆရာလို့ပါအဲ့ဒါဟုတ်ကဲ့ပါဒီကိစ္စကြောင့်ပေါ့နော်ဒီတာကြောင့်ဒီသွေးကြောင့်ကျွန်တော်တို့ဖြစ်လာမဲ့ဆူကျူးတွေကနှစ်အချိန်ပဲထိန်းတော့မှကြာမှဒီဆူကျူးတွေရဲ့လက္ခဏာကိုကြားဒီဒီလိုတွေအနေနဲ့ဖြစ်လာတဲ့ဆူကျူးတွေကကျန်းမာရေးရဘယ်လိုပုံစံမျိုးကျန်းမာရေးတွေဖြစ်လာလဲအများစုပြောနေကြလို့ဒီကြောင့်ဒီသွေးပတ်ဝန်းကျင်မှာရှိနေတဲ့သူတွေကကလေးမွေးတော့အသားတော်မှုတွေမွေးလာမယ်ဆိုလို့ပြောဆိုနေရှိတယ်ဘယ်လိုပုံစံမျိုးတွေဖြစ်လာလဲကျွန်တော်တို့လေ့လာသိရှိကြပါဦးအဲ့ဒါမျိုးလေးပြောတာဒါကြောင့်မလို့စီမံရေးတစ်ခုလုပ်မယ်ဆိုရင်ဒေသခံတွေကိုအရင်ဆုံးသဘောတူမှုအတူမှုဒါတွေဖြစ်လာရင်ဘယ်လိုမျိုးဒေသခံအတွက်အကျိုးရှိမလဲဘယ်လိုဆိုးကျိုးတွေရှိဆိုးကျိုးတွေရှိရင်ဘယ်လိုတာဝန်ထားမှုတာဝန်ယူမှုတွေလုပ်ဘယ်လိုရောချေးတွေပေးမလဲဘယ်လိုအာမခံချက်တွေအရင်ဆုံးလုပ်ရမလဲဘယ်လိုပုံမှန်စီမံရေးတွေအဲ့ဒါအများအားဖြင့်နော်အဲ့တော့လုံးလိုက်တဲ့အခါမှာပြည်သူကဒေတာခံတွေစီမံဒေတာတွေကြောက်တာနဲ့စိုးရိမ်နေတာရှိနော်အဲ့တော့ဒေတာမနာတဲ့တွင်နဲ့ကောက်ွက်နေတယ်တိုင်းပြည်ရဲ့ခံလို့လို့တဲ့စီမံလို့နှောင့်နေတယ်နော်အဲ့တော့ဒါကြောင့်လို့ဒေါ်လေးကဂါနာနာနားတဲ့အခါကိုလုတ်ပြီးနေတာအစိုးရရောပြည်သူရောအဲ့တော့စာအုပ်တွေရှိတယ်ကိုယ့်ရဲ့ဗမာပြည်ကထုတ်တဲ့စာအုပ်တွေဟာလည်းနိုင်ငံခြားဟိုပဲမှီညာရတဲ့အတွက်ဟာလားဒိုင်းရိုက်website တွေပေါ်မှာတက်ကြည့်တယ်ဆိုရင်လည်းရပါတယ်เนาะအဲ့တော့အကြောင်းအရာတစ်ခုကိုမလေးလာသေးဘဲနဲ့အတင်းအာရမတော့ကောင်းကျိုးကြီးပြောပြီးတော့ဒေါ်လေးကတော့မလုပ်စေချင်ဘူးเนาะဘာဖြစ်လို့လဲဆိုတော့ဒေါ်လေးတို့ကဒီမိုကရေစီနိုင်ငံဖြစ်လို့ကိုကြိုက်တာကိုလုပ်လို့ရတယ်ဆိုပေမဲ့တိုင်းပြည်နဲ့လူမျိုးနစ်နာမယ်ကိစ္စမျိုးကြတော့ဒီမိုကရေစီဆိုတဲ့စကားလုံးကိုမသုံးသင့်ဘူးလို့ထင်တယ်လေဘာကြောင့်လဲဆိုတော့ဒီမိုကရေစီကလွတ်လပ်စွာ၊ကွဲပြားစွာတွေးခေါ်ခွင့်လုတ်ပိုင်ခွင့်ပေးထားပေမဲ့အန်ဒီရဖြစ်မဲ့ကိစ္စဆိုရင်တော့ဒီမိုကရေစီအစိုးရကလည်းတားတဲ့ရင်တားမလုပ်တဲ့ရင်မလုပ်ရနော်ဒါမျိုးတွေတော့တော်လေးဖြစ်စေချင်တာပေါ့အဲ့တော့ဒီဖာမာရှိတဲ့ဝန်ကြီးချုပ်တို့နော်ဒီပါတီကတာဝန်ရှိတဲ့ဦးဝင်းထိန်တို့နော်ပြောလိုက်တဲ့စကားတွေခါဒါဒီမိုကရေစီအရာသူတို့ကြောင်မီးသွေးကိုစိုက်ပိုင်ခွင့်ရှိပါတယ်ဒါပေမဲ့ဒီကြောင်မီးသွေးဒီဘလောက်အထိကဘာကိုရောเนาะလုံးမဲ့မြန်မာနိုင်ငံကိုရောလူသားမျိုးနွယ်အားလုံးကိုဒုက္ခပေးမယ်ဆိုတာကိုကเนาะတေချာလေ့လာပြီးမှပြောရင်ပို့ပြီးတော့ဒေါ်လေးတို့အားလုံးအတွက်အတိတ်ပဲရှိမဲ့စကားတွေဖြစ်လာမယ်ထင်တယ်เนาะအဲ့တော့ဒေါ်လေးတို့ကရှင်းရှင်းပြောရင်ကိုရီကြိုက်တဲ့အပြောင်းအလဲကိုလုတ်ပေးနိုင်တဲ့အစိုးရကိုရွေးချယ်ထားတာပါအခုမနေ့တနေ့ရမှတောင်ကိုရီးယားမှာတက်သွားတဲ့သမရဟာအရင်အရင်သူ့လက်ထက်မှာအရှုပ်အထွေးတွေနဲ့လှုပ်လာတဲ့အစိုးရရဲ့ပြဿနာကိုသူဆက်ပြီးတော့မတည့်ဆောင်ပါဘူးနော်နျူကလ িয়ার ဓာတ်ပေါင်းဗိုလ်တွေဆောက်ခဲ့တယ်ရှိတာရှိပါစေတော့သူ့လက်ထက်မှာလုံးဝနျူကလ িয়ার ဓာတ်ပေါင်းဗိုလ်မဆောက်စေရဘူးသူကတိပေးပါတယ်ဂ
จ้ามีด้วยเนี่ยตัวตองกูเรียมาเลยสร้างเองจะชูต้องนี่บาทสิบาทนี่เป็นยาใหญ่ต้องทำบ่าวทำไปแม่ท่านมันไปจ้ามีด้วยสยองนี่กูคุณไม่พิจารณาเออบ้าช่างเลยสุดละวันนี้จะนี่ก็จุนลาเรามามาแต่ลาเป็นเลยตัวหากบายเนี่ยดูแล้วมาดีโชว์ทาร์เลยก็ดีก็วัดดีขันทาร์เลยกบายเนี่ยโซ่กางตัวใจดีเนี่ยนี่นามแม่ก็สาดีกูมาเล่าเต็มมือเลยตำราเดียวเนี่ยส่งพิจารณาตัวหาเย่เย่วันวันตัวใจดีเนี่ยตัวแม่ตาวันอยู่ว่าแม่ตัวเฉ่งแต่ตามมาตัวเปียกตาตาส่งพิจารณาด้วยตัวลีรัวเลยไอ้ลูกสุยามีกูอาจารย์เหมียวกูว่าเลยเหมียวเล่นนี่ว่าโลกนี้สุยาสุนาที่ดูแต่น่าท้อเนาะอย่างเช่นขวัญสิริเนี่ยแต่อารมณ์ของน่าท้อทีนี้ท่านจะไปต่ออย่างเช่นลูกขวัญสิริเนี่ยเปรียวสูงมือโลกนี้สุยาลูกเข้ากันมือลูกเปรียวนี่แหละสุยาเป็นเราที่น่าท้อไอ้หน้าจ้ารอกูจีบแค่ตั้งนานเลยกูจะพักกับเจ้าเลยยิ่งถ้าทางนี้ถ้าเราไม่หกหลังจะบอกว่าเราซีเอสอุรีเนี่ยถ้าคุณยังบอกก็ยังกราบถ้าหลังการเนี่ยยังสุยาเลยทำอุรีจะเสกแต่หายต้องเก็บไว้ไอ้รอกูรีลูลาบีรอเจ้าเลยมุดคู่กูเล่าไปแม่โซยาสีอ่ะดิสคานูจ้ารอเลยโดนเลยวันนี้ว่ะเนาะไอ้รอโดนเลยรูปพิเศษจริงนะรอบาเบ้พิเศษเนาะโดนเลยรูปอันย้ายประมาณดีมาเก็บเงินตรงนั้นเองเนาะกระเป๋าวะกูไปพิ้าบีรอไต่เสร็จเลยได้ง่ะกระเป๋าวะสาดเลยเนี่ยมวยอยู่เตยอยู่ด้วยจ้ะเนาะที่ตัวเรื่องเนี่ยที่เจ้ามีด้วยเนี่ยที่พิเศษยามันเข้าบ่าไอ้เราตะคู่ยังสินสาบุหังมองเนี้ยมาเนี้ยนี่แหละดูดิดีตาขันนี่ไปสู่เลยไปเดียวจะเนี้ยตายเนาะกระยิบดีเนี่ยสู่เลยกระยิบดีเนี่ยเดียวมือสู่เลยมือเดียวมาเรื่องจังมีดูกันก่อนนี่มองเนี้ยนี่แหละดูดิอ่ะตอนนี้เรามีเรื่องเอามาเนี้ยดูดิเลยมีบุญรู้จักเนาะตัวเราอันเดียวตีนี่ไงไอ้นี่อันเดียวตีได้ด้วยตัวเราที่เป็นนิรันเนี่ยนิรันเอาลูกเบี้ยมาหรือต้องส่งเนี่ยแต่ทำไม่รู้สุยากาไตนีลาทองพลาบิโจยีเลยตัวเองมหาชาอาไลนีเลยผมชี้ชี้เลยประสานเลยชิงห้าบิโจมีรู้จริงหรือไม่ไวบิโจสามอย่างเลยไอ้รู้ไอ้ที่กี่สามอย่างเลยชี้นี่นะโอ้บ้าจังมองเนี่ยมันดีเลยกังวลตาบ้าจังกังวลเลยสุดแต่เส้นสายเสียคู่อยู่ตรงนี้เฉยโอเคว่ะคุณน้องไปส่งน้องส่งไปก่อนเนาะอีจำมีด้วยอ่ะที่ดูเนี่ยตั้งยี่ด้วยพลาวที่สู้จูขึ้นแต่เลสเราดูโอ้โหพามาเจอจะมาตั้งยี่เนี่ยยี่ดูเช็คโดยอ่ะถ้าว่าเป่าเวียนเชิงเตยเล่าหนีเลยด้วยกับพายันดูทำยูหน่วยอารมณ์เสียหน้าตาเนาะตาอย่างกวยยามุตาทำมาดูหนีมุยงจีเช็ดดีกวยยามุชี้หนีไปเนี่ยดูทำยูหน่วยอารมณ์ด้วยอันเดียจีซงขึ้นหนีเลยด้วยอุตตมะลงและด้วยบิ่อเจ้ามีด้วยอันนี้อุตตะเพียงสว่างทงในกิสาจีดูอารมณ์วัยวันบิ่อชดชาญนี่เลยสุดาเนี่ยมาในงานนี้เลยไม่ได้มาเนี่ยมาในงานนี้โกยกงสองบิ่อได้รู้ดับบ้านเนี่ยลูกกบาลเนี่ยชีบิ่อแล้วมาถึงทุกเรศสุดาเลยไม่ได้สิจังแล้วมาทุกเรศสุดากระดิกโอ้โหพิวละดูตียาวกันกระดิกโอ้โหเจ็ดเดือนสุดาอุตยาวแท้ทุไลได้ดูเรียนปีหยามก่อนกูจะทุเรียนใจดีในดูมีด้วยนะเด็กค่ะสองสิบหกเอียกระดิ่งใจได้ใจดีเนาะกระดิ่งกูบอกกูเลี้ยงใจได้ใจดีสุดเลยยามาในการทำเรื่องพิเศษโอเคป่ะโอเคคุณที่จะไปดูที่มาแล้วโอเค